มิงลามันได้เข้ามาใช่ในปีรอมูลิวตาเนสลาวีราหนุนจามุอุจิธานามาณท่องนัสเซลีคุณเนสันวารีลาณัสเซลีเอนีมันได้คนนายเจนทบเยนเนมูลิวตาตระเตรมยาโกเตรมยาบาเมใช่ที่กันนี้มันเนช่างนายคุยเชิงได้ทอยาชิเคเรในส่วนปุจิมยามาในปีรอมาสตองดีเกอรีเซซีเอสงาสังงาดีเกอรีฟาเรนไฮต์ยังโอมิวมาสกุนดีเกอรีเซซีเอสชาวสตองดีเกอรีฟาเรนไฮต์เนมันเลมิวมาสังงาดีเกอรีเซซีเอสงาสังโกดีเกอรีฟาเรนไฮต์ดูพิจารวาเรที่กันนี้มันเนช่างนายคุยเชิงมูลิวตาจูรุมาเพิ่มยาชีเรปองยากับเปลี่ยนเลียบีดาวไม้เนปิงลาเปลี่ยนโอมยาวไปนูมาเต็งเต็งเต็งมาเต็งดูแทนนี่พี่กับเปลี่ยนเลี้ยบยามยาวไปเนี่ยจะเป็นกล้าเป็นเลี้ยวรู้มาเต็งเนี่ยเงี้ยพี่ชนนี่วันเนี่ยมาในเงี้ยบอมาการอแต่ที่ลงมาเต็งเนี่ยเงี้ยมาเต็งเต็งเต็งพี่ชนนี่รักกูจุยาวันเนี่ยเป็นกล้าเป็นเลี้ยวชินนี่การอกับเปลี่ยนเลี้ยบยามดาวไม้เนี่ยเป็นกล้าเป็นเลี้ยวยาวไปนู้มาเต็งเต็งเต็งมาเต็งดูแทนนี่พี่กับเปลี่ยนเลี้ยบยามยาวไปเนี่ยจะเป็นกล้าเป็นเลี้ยวรู้มาเต็งเนี่ยเงี้ยพี่ชนนี่วันเนี่ยမြမပင်လေးပြင်းမှာလိုင်းနေငယ်မှာလိုင်းတဲ့တင်ရှိပါမယ်လိုင်းမြင့်မှာမြမကဲရန်တချောင်းနဲ့ကဲလွပင်လေးပြင်းတို့မှာသုံးပေမှာရှောက်ပေခံရှိနိုင်ပါတယ်ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရှင်းပြည်နယ်မန္တလေးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနိုင်ပြီရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတည်တည်တည်ဖြစ်တော်မှာမယ်နေပြည်တော်နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေအထိမူလဝတ္တအခြေအနေခံမှန်းချက်မှာတည်တည်တည်ဖြစ်တော်မှာမယ်အမြင့်ဆုံးပူချိန်မှာ30ဒီဂရီဆယ်ဆီယပ်86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲတည်ရင်တင်တင်ဖြစ်ထွန်းပါမယ်အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်ဆီယပ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲတည်ရင်တင်တင်ဖြစ်ထွန်းပါမယ်အမြင့်ဆုံးပူချိန်မှာ30ဒီဂရီဆယ်ဆီယပ်86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်များအနည်းငယ်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာညပူချိန်များအနည်းငယ်ရော့နေနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်